လဲတဲ့အားလုံးသိရကြပါဘောနော်တလန်းလောက်လည်းဆိုင်နေပြီပဲစားမဲ့ဆိုလို့ရှိရင်ခေါင်းထဲရှိရပါဘောနော်တွားပြမဲ့ဆိုလဲတာပေါ့အခုလည်းဒီလိုမျိုးညမှာဘောရှော့လာပွင့်နေပြီးတော့ဆိုင်ထဲဝင်လိုက်တဲ့အချိန်မှာအရန် chill ဖြစ်တဲ့ vibe လေးတစ်ခုရပါဘောနော်လူငယ်တွေအတွက် hang out လုပ်လို့ရမယ့်နေရာလေးအစ်စ်တစ်ခုထပ်ပြီးတော့ရောက်ရှိလာလို့ခံစားရပါတယ်ဟုတ်အတော်တော်ကြာပြီညဟိုဟာကျူရှင်နေတဲ့ကပေါ့နော်လူငယ်ဘယ်လို2013လောက်ကနောက်ဆုံးပွဲပေါ့နော်ရှူတင်နေရှိမှတန်နေနဲ့ရောက်ဖြစ်တယ်ဒီတိုင်းဆိုမရောက်ဖြစ်ကားလည်းနဲ့နဲ့ပိတ်တော့ပေါ့နော်ဒါမဲ့လည်းဟိုတကယ်လို့သွားမယ်စားမယ်ဆိုလို့ရှိရင်လည်းလမ်းလျှောက်လို့ရှိရင်တော့အဆုံးပဲပေါ့နော်စားချင်ကြရအများကြီးပဲဟုတ်အရင်တော့အတက်စားလို့ရှိရင်တော့ပိုစီလာပေါ့နော်အရင်တုန်းကလည်းစီပါဒါမဲ့ဒါမျိုးဆိုင်လေးတွေလာဖွင့်တယ်အခုဆိုအထဲမှာကြည့်လို့ရှိရင်လုံးဝခန်းခန်းနာနာလေးအရန်ဟိုဘယ်လိုပြောမလဲဝေးချင်စရာလေးတစ်ခုဖြစ်တယ်ပေါ့နော်ပြပေါ်ကျောင်းစာလည်းအားလုံးသိရတဲ့ဟိုအရန်ကောင်းတဲ့ကြက်ကြော်လည်းရှိရဲပြီးတော့ဟိုလောကကိုရောက်နေမယ်ကြည့်လို့ချစ်ခဲ့တဲ့မက်ဂျူးပေါ့နော်ဒီမှာဆိုလာပြီးတော့တငယ်ချင်းနဲ့ဖွဲ့လိုက်လေအဲ့လိုမျိုးလာပြီးဟန်းအောင်လုပ်လို့ရပြောလို့ထင်ပါတယ်ဟုတ်အဓိကတော့စားတောက်ဆိုင်နေပေါ့နော်စားတောက်ဆိုင်နေဟိုငငယ်လေးကတငယ်ချင်းနဲ့ကျူရှင်ပြင်သွားလာတဲ့နေရာလေးပေါ့ဟုတ်အဲဟုတ်ကဲ့ပါအပူကတော့ဒီဘွန်ချောင်းကဒီပေါ့နော်ဒီ swag garlic ဒီပေါ့နော်ဒီကြက်ကြောင်အရင်သဘောကျတယ်ဆိုတော့မြားသားပြက်လည်းမှားစားပြက်တယ်ပေါ့နော်အခုလည်းလက်ထဲမှာဆိုရှင်ဘလူပြက်ဖြတ်သွားပြက်လာအများကြီးရှိနေတယ်ပေါ့နော်အဲ့တော့ဘွန်ချောင်းလေးတို့လို့ရှင်ဝင်စားကြပါလို့အထဲမှာလည်းအရင်ကိုထိုင်လွတ်ကောင်းတဲ့နေရာလေးတစ်ခုပါလို့အေးစေးစေးလေးလက်ရှိပါတယ်လို့ပြောချင်ပါတယ်အဲ activity ကညီမခုလို့ TV commercial လေးများများရိုက်ဖြစ်နေပါတယ်ပေါ့နော်ဒီနေ့ထဲမှာတော့ရုပ်ရှင်ကားလေးတစ်ကားရိုက်ဖို့ရှိပါတယ်ရှင်းရောအဲဟုတ်ကဲ့ပါအဲဟိုဘလူပြောမလဲဒီနေ့က Valentine ဘလနိုင်နဲ့လာရောက်တော့မှဆိုအလုံးလဲကိုချစ်တဲ့သူတွေတော့ပျော်ပျော်ရွှင်နေနိုင်ပါစေလို့ဆုတောင်းပေးပါတယ်။အဲဘလနိုင်တိဆိုတာဘလို့ပြောကိုချစ်တဲ့သူတွေတက်ကနေတိုင်းဆိုလို့ရှိရင်ဒါဗလန်တိုင်းလို့ပါပဲ။ဘိုးချုပ်မွေးနေ့ကကြတော့ဒါတစ်နှစ်မှတစ်ခါပဲကြောက်မယ်မွေးနေ့နေမှုလို့ပို့ပြီးတော့တတိယတင်တယ်လို့အချက်ပါတယ်ဟုတ်။14ရက်နေ့ကအလုံးမှရှိဖို့များပါတယ်။ဟုတ်အဲ့လိုမျိုး14ရက်နေ့ရလို့ဆိုပြီးတော့အဲ့လိုမျိုးကြီးဘလို့ပြောရမလဲ။ထူးထူးခြားခြားခန်းစားချက်ကမရှိခဲ့ဘူးတော့ဟုတ်။အဲ့လိုတော့မရှိသေးပါဘူး။ဟိုပီယာဂစ်ဖလေးပဲရှိပါတယ်ဟုတ်။အကောင်လုံးချစ်ပါတယ်2020မှာအလုံးကိုပေါ့နော်ပြချင်တဲ့အရာလေးအများကြီးရှိပါတယ်။ကြော်ညာလေးရိုက်ထားလဲပေါ့နော်ထွက်ဖို့ရှိပါတယ်။အပိတ်ကြပါအောင်လို့ဟုတ်။ဆန်ကိစ္စပတ်သက်ပြီးတော့လည်းအများကြီးလာဖို့ရှိပါတယ်ဟုတ်။အလုံးအပိတ်အတွက်ကျေးဇူးများတင်ပါတယ်လို့ပြောချင်ပါတယ်။ကျေးဇူးပါ။ကျေးဇူးပါရှင်။